ဟုတ်ကဲ့အားလုံးမင်္ဂလာပါနော်ဘိုးဖြစ်ပါတယ်အခြေခံထိုင်းစကားပြောလေးကနေကျူဆူပါတယ်အဲ့ဒါဘာလဲဆိုတော့ဒီနေ့မှလဲကျွန်တော်ပုံမှန်ပေါ့နော်ထိုင်းအခြေခံစကားပြောလေးတွေကိုကျွန်တော်လာရောက်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်အခုပေါ့နော်ထိုင်းနိုင်ငံမှာရောက်နေတယ်ဆိုတော့ပိုပြီးလက်တွေ့ကြတဲ့နေ့စဉ်သုံးစကားပြောလေးတွေကိုကျွန်တော်နဲ့အတူတူဆက်လက်ပြီးတော့လေ့လာကြရအောင်အခြေခံနှုတ်ဆက်တာတွေအပြင်အခုဒီအောက်မှာပေါ့နော်အသုံးနှုန်းလေးတွေကိုကျွန်တော်နဲ့အတူတူလေ့လာကြအောင်ကျွန်တော်သိရလေးတွေကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ကိုသိချင်တာလေးတွေရှိလို့ရှိရင် comment မှာရေးခဲ့ပေးလို့ရပါတယ် okay စမယ်နံပါတ်1ဘာလဲနံပါတ်1ကစားတောက်ဆိုင်မှာသုံးတဲ့စကားပြောလေးတွေပေါ့နော်စကားလုံးလေးတွေအမှန်ဒါလေးတွေကနေအများကြီးပြောလို့ရတယ်ဆိုတာကျွန်တော်ကိုယ်တိုင်တေးသေးချာချာလေးကိုကျွန်တော်ရှင်းပြပေးမယ်နော်ဒါကြတော့ဘာကြီးလဲဘိုက်စားတယ်ထမင်းစားတယ်ဆိုပြီးတော့လဲယူလို့ရသလိုဘိုက်စားတယ်ဆိုပြီးတော့လဲပြောလို့ရပါတယ်နော်โอเคအဲ့ဒါဘယ်လိုပြောလဲဒီမှာတန်ထွက်ကျွန်တော်ရေးပေးထားတာရှိပါတယ်ဒီမှာဖြစ်ပါတယ်ဟျူဆိုတာဆန်လောင်တာကိုပြောတာနော်ဟျူဆိုတာစားတာကိုပြောတာဆန်လောင်တီပေါ့နော်ပြောချင်တာစားတီစားတော့စားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နော်ဘာလို့စားလဲနော်ဟျူစားတယ်ဘာလို့လဲခါဆိုတာထမင်းကိုပြောတာထမင်းစားတယ်ဆိုပြီးတော့အဓိပ္ပာယ်ရှိတယ်တကယ်လို့ပြောလိုက်မယ်ကွာဟျူခါဆိုလို့ရှိရင်ဘာဖြစ်သွားမလဲဘိုက်စားတယ်ဆိုပြီးတော့ယူလို့ရပါတယ်နော်ဘိုက်စားတယ်ယူလို့ရသလိုထမင်းစားတယ်ဆိုပြီးတော့လည်းပြောလိုက်တာဖြစ်ပါတယ်နော်ထမင်းစားတယ်ဘိုက်စားတယ်အဲ့လိုပြောလိုက်တာနော်ဒါထမင်းကိုလောက်ပဲပြောလို့ရတာမဟုတ်ပါဘူးဒီထမင်းကိုခါဆိုတာထမင်းဖြစ်ပါတယ်နော်ဟျူဆိုတာစားလောင်တယ်အဲ့ဒါကိုကျွန်တော်ထမင်းကိုဖြုတ်မယ်ဖြုတ်ပြီးတော့ဘာလို့ရမလဲထမင်းကိုဖြုတ်ပြီးတော့ကျွန်တော်ရေကိုထည့်မယ်ဗျာသိတယ်မလားရေကြတော့ဘယ်လိုပြောလဲရေကြတော့နမ်ဆိုတော့ရေပေါ့ကွာဟျူနမ်ရေစားတယ်ဟျူနမ်ဆိုတာရေစားတယ်နော်ဟျူနမ်ရေစားတယ်ဒီမှာကြတော့ဟျူခေါဆိုတာထမင်းကိုပြောတယ်ဟျူခေါထမင်းစားတယ်ဘိုက်စားတယ်ဟျူနမ်ရေစားသည်ပေါ့နော်ရေစားတယ်တကယ်လို့ကိုကကွတ်တီကိုစားတယ်ဆိုပြီးတော့ပြောမယ်အဲ့ဆိုဘယ်လိုပြောမလဲတိလားကွတ်တီကိုစားတယ်ကွာကွတ်တီကိုစားချင်တာပေါ့နော်ကွတ်တီကိုစားတယ်ဆိုပြီးတော့ပြောမယ်အဲ့ဒါကြတော့ဒီခေါဆိုတဲ့နေရာလေးမှာကျွန်တော်စားတဲ့အရာကိုထည့်လိုက်ရုံပဲနော်ဥပမာကွတ်တီကိုစားတယ်ဆိုလို့ရှိရင်ဟျူကွတ်တီကိုစားတယ်ကွတ်တီကိုစားချင်တာပေါ့နော်ဆိုလိုတဲ့အဓိပ္ပာယ်ကွတ်တီကိုစားတယ်ဆိုပြီးတော့ပြောလိုက်တာဟျူကွတ်တီကိုအဲ့လိုပါပဲနော်နောက်ထပ်အများကြီးပြောင်းလို့ရတယ်ဥပမာကိုကအီဂျာကွေးစားတယ်ဆိုပါစို့အီဂျာကွေးကိုဘယ်လိုပြောလဲအီဂျာကွေးကိုကြတော့ပါထုံးကိုဟျူပါထုံးကိုအီဂျာကွေးစားတယ်တကယ်လို့ကိုကော်ဖီစားတယ်ဆိုပြီးတော့ပြောမှာကော်ဖီတောက်ရှင်တယ်ကော်ဖီစားတယ်ဟျူကဖေဆိုတော့ကော်ဖီကိုပြောတာသိရမလားအဲ့လောက်ပါပဲနော်ကိုစားတဲ့ຢာကိုဒီနေရာလေးမှာဒီဥစ္စာကိုချိန်လိုက်ပဲဒါခါဥစ္စာထမင်းကိုပြောတယ်ရေဆိုလို့ရှိရင်နာကွတ်တီယိုပါတုံးကိုဘာညာပေါ့နော်ကိုစားခြင်းတဲ့ຢာဒီနေရာလေးမှာချိန်လိုက်လို့ရှိရင်အဲ့ဒီຢာကိုစားတယ်ဆိုပြီးတော့ပြောလိုက်တာဖြစ်ပါတယ်နော်ဟျူခါဘိုက်စားတယ်ထမင်းစားတယ်ဒီလောက်ဆိုရင်သဘောပေါက်လောက်မယ်လို့ထင်ပါတယ်နော်โอเคဒီမှာကြတော့ထိုင်းစာဖြစ်ပါတယ်โอเคနောက်တစ်ခုသွားမယ်နောက်တစ်ခုပါလဲ sorry ထမင်းစားတယ်กินဆိုတော့ဘာကိုပြောရလဲกินဆိုတာစားသည်စားတော့စားတယ်ဘာကိုစားလိုက်တာလဲထမင်းကိုကြတော့ข้าวဆိုတာထမင်းကိုပြောတာနော်กินข้าวဒါတိမှာပါလူတိုင်းกินข้าวထမင်းစားတယ်တကယ်လို့ကိုကကွတ်တီကိုစားတယ်ဆိုရင်ကိုသိရမလားဒီข้าวဆိုတဲ့ထမင်းဆိုတဲ့အရာကိုဖြုတ်ပြီးတော့အဲ့ဒါကိုကွတ်တီကိုထိုင်လိုက်ရုံပဲနော်ကွတ်တီကိုစားတယ်ဖြစ်သွားမယ်ကွာ
กินข้าวทำไมซาเด้กินก๋วยเตี๋ยวซาเด้ยีเต้าเด้ဆိုလို့ရှိရင်กินน้ำဆိုပြီးတော့သုံးလို့ရတယ်လို့ดื่มဆိုတာလည်းသုံးလို့ရနော်ดื่มဆိုတာတောက်တာပြင်မှာကြတော့ကျွန်တော်တို့ရိုးရိုးသုံးလာကြတော့กินน้ำဆိုပြီးတော့ပဲပြောတယ်အတူတူပါပဲသုံးလို့ရပါတယ်နော်กินน้ำดื่มน้ำกินน้ำยีเต้าเด้ยีအဲ့လိုပေါ့နော်โอเคဒီလောက်ဆိုရင်သဘောပေါက်မယ်လို့ထင်ပါနော်กินก๋วยเตี๋ยวစားတယ်กินข้าวทำไมစားတယ်กินปลาท่องโกอีจากွေးစားတယ်အဲ့လိုမျိုးလေးเนาะတော့ပေါက်မယ်လို့ထင်ပါတယ်เนาะဒီလောက်ဆိုရင်နားလည်မယ်လို့ထင်ပါတယ်လွယ်လေးရယ်เนาะဒါလေးတွေမသိတာမရှင်းတာရှိရင် comment မှာရေးခဲ့ပါဒါဆိုင်ဘယ်လိုပြောလဲအခုစားခိုင်းချင်တဲ့အရာကိုပေါ့เนาะကျွန်တော်သိတာလေးတွေကျွန်တော်တက်တာလေးတွေရှိလို့ရှိရင်ကျွန်တော်မျှဝေပေးပါမယ်အော်ဒါပါလဲပတ်စံရှင်းမယ်နော်ပတ်စံရှင်းမယ်ဆိုပြီးတော့ကိုကပြောမှာကွာနော်ဆိုင်ပါမြန်မာပြည်မှာလိုမျိုးပြုတ်ဆိုပြီးတော့ပါဇက်နဲ့អော်ပြီးတော့လက်ထောင်ပြလိုက်တာနဲ့သူတို့ကလာမှာမဟုတ်ပါဘူးเนาะဒီမှာじゃအဲ့လိုလုပ်လို့မရအောင်โอเคဒီမှာကြတော့ဘယ်လိုပြောလဲချစ်เบนด้วยครับယောက်ျားလေးကကြတော့ครับပေါ့နော်မိန်းကလေးကကြတော့ခါနောက်ဆုံးမှာမိန်းကလေးခါโอเคအဲ့ဒါကိုကျွန်တော်ပြောမယ်နော်ချစ်เบนဒါငွေဆိုပြီးတော့ဖြစ်နေတယ်โอเคဒီနေရာမှာเบนဆိုပြီးတော့မှတ်ပေးပါနော်အဲ့ဒါရောเบนဆိုပြီးတော့မှတ်ပေးပါချစ်เบนด้วยဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်ပတ်သက်ရှင်းမယ်ဆိုပြီးတော့ပြောလိုက်တာဖြစ်ပါတယ်နော်โอเคခဏလေးပါโอเคချစ်เบนด้วยครับဆိုတာပတ်သက်ရှင်းမယ်ပေါ့နော်ငွေရှင်းမယ်ဆိုပြီးတော့ပြောလိုက်တာပေါ့နော်ငွေရှင်းမယ်ပတ်သက်ရှင်းမယ်ဆိုပြီးတော့ပြောလိုက်တာချစ်เบนด้วยโอเคချစ်เบนด้วยပတ်သက်ရှင်းမယ်သုံးဟုတ်ငွေရှင်းမယ်ဆိုပြီးတော့ပြောလိုက်ခြင်းဖြစ်ပါတယ်နော်ငွေရှင်းမယ်ဆိုပြီးတော့ပြောလိုက်တာဖြစ်ပါတယ်โอเคအဲ့လောက်ဆိုရင်နားလည်မယ်လို့ထင်ပါတယ်နောက်တစ်ခုသွားမယ်နောက်တစ်ခုကပါလဲဈေးဝယ်တဲ့အခါသုံးတဲ့စကားလွယ်လေးတွေခဏလေးပါမိုက်ကလေးနည်းနည်း error တနေလို့ပါโอเคဒါပါလဲဈေးဝယ်တဲ့ခါသုံးတဲ့စကားကိုပြောမယ်နော်โอเคအဲ့ဒါပါလဲဒါဘလောက်လဲပေါ့နော်ပြောရမယ်ဆိုရင်ဒါဘလောက်လဲဒီဥစ္စာဘလောက်လဲဒီအရာဘလောက်လဲဒီဟာကဘလောက်လဲဆိုပြီးတော့ပြောလိုက်တာဖြစ်ပါတယ်โอเคအနီးဆိုတာဒီဥစ္စာဒီအရာဒီဟာအနီးဆိုတာဒီဥစ္စာဒီအရာဒီဟာโอเคเท่าไหร่ဆိုတာကြတော့ကောဘလောက်လဲเท่าไหร่ဆိုတာဘလောက်လဲဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်อันนี้เท่าไหร่ဒါဘလောက်လဲဒီဥစ္စာဘလောက်လဲဒီဟာဘလောက်လဲအဲ့လိုမေးလိုက်တာဖြစ်ပါတယ်နော်อันนี้เท่าไหร่ဆိုတာဒါဘလောက်လဲဒီဥစ္စာဘလောက်လဲဒီဟာကဘလောက်လဲဆိုတော့မေးလိုက်တာဖြစ်ပါတယ်နော်โอเคဒီလောက်ဆိုရင်နားလည်မယ်လို့ထင်ပါတယ်อันนี้ဒီဥစ္စာဒီအရာဒီဟာอันนี้เท่าไหร่ဘလောက်လဲဒီဟာဘလောက်လဲအဲ့လိုပေါ့နော်โอเคနောက်တစ်ခုသွားမယ်ဒါပါလဲဈေးလျှော့လို့ရမလားဈေးလျှော့လို့ရမလား lot ဆိုတာလျှော့တာကိုပြောတာနော်လျှော့တာကိုပြောတာဒီ lot ဆိုတာလျှော့တာကိုပြောတာဒိုင်မိုင်ဆိုတာဘာကိုပြောရလဲဒိုင်မိုင်ရလာဒိုင်မိုင်ဆိုတာရလာဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နော်ဒီဒိုင်မိုင်ဆိုတာရလာလော့ဒိုင်မိုင်လျှော့ပေးလို့ရလားဈေးလျှော့လို့ရမလားဆိုပြီးတော့ပြောလိုက်တာဖြစ်ပါတယ်နော်ဒိုင်မိုင်ဆိုတာရလား
lot ဆိုတာ short တာကိုပြောတာ lot ဆိုတာ short တာကိုပြောတာနော် lot တိုင်းမိုင်း short ပေးလို့ရလားပေါ့နော်ဈေး short လို့ရလားဆိုပြီးတော့ပြောလိုက်ခြင်းဖြစ်ပါတယ်ဗျ okay နောက်တစ်ခုသွားမယ်ဒါပါလဲဈေးကြီးတယ်ဆိုပါစို့ကွာဈေးကြီးတယ်ဈေးကြီးတယ်ဈေးကြီးတယ်အရန်ဈေးကြီးတယ်ပေါ့နော်ဆိုလိုတဲ့အဓိပ္ပာယ်အရန်ဈေးကြီးတယ်ကွာပြောချင်တာအရန်ဈေးကြီးတယ်အဲ့ဒါကိုဘယ်လိုပြောမလဲဖန်မတ်ဖန်ဆိုတာဈေးကြီးတာကိုပြောတာနော်မတ်ဆိုတာအများကြီးမတ်ဆိုတာအများကြီးဖန်မတ်ဆိုလို့ရှိရင်အများကြီးဈေးကြီးတယ်အရန်ဈေးကြီးတယ်ဆိုပြီးတော့ပြောလိုက်တာဖြစ်ပါတယ်နော်ဖန်မတ်အရန်ဈေးကြီးတယ်အများကြီးဈေးကြီးတယ်ကွာโอเคနောက်တစ်ခုသွားမယ်နံပါတ်3လမ်းမေးတဲ့ခါမှာသုံးတဲ့စကားတွေပေါ့နော်အဲ့ဒါကြတော့ဘယ်လိုလဲဘာကိုမေးမှလဲကဲဘယ်မှာရှိလဲနော်ဘယ်မှာရှိနေဘယ်မှာရှိလဲပြောချင်တာဘယ်မှာရှိလဲဆိုပြီးတော့မေးမှဖြစ်ပါတယ်အဲ့ဒါကြတော့ဘယ်လိုမေးလဲอยู่ที่ไหนอยู่ที่ไหนဘယ်မှာရှိလဲတကယ်လို့တင်ဘယ်မှာရှိလဲဆိုလို့ရှိရင်ကိုคุณอยู่ที่ไหนတင်ဘယ်မှာရှိနေတာလဲအဲ့လိုပေါ့နော်တကယ်လို့ကိုကလူတဦးတယောက်ကိုတက်ပြီးတော့ပြောမယ်ကွာဘူဘူဘယ်မှာရှိလဲဆိုပြီးတော့ပြောမယ်ဘူဘူဘယ်မှာရှိလဲဆိုပြီးတော့ပြောမယ်နော်အဲ့ဒါဘယ်လိုပြောမယ်အရှိမဘူဘူဆိုတဲ့အရာကိုထားပြီးတော့ပြောရမယ်ဘူဘူอยู่ที่ไหนတရားအဲ့လောက်ပါပဲเนาะဘူဘူอยู่ที่ไหนဘူဘူဘယ်မှာရှိလဲဘူဘူဘယ်မှာရှိနေလဲဘူဘူဘယ်မှာရှိလဲပေါ့เนาะဘူဘူอยู่ที่ไหนဒီလောက်ပါပဲเนาะဘူဘူอยู่ที่ไหนဘူဘူဘယ်မှာရှိတာလဲโอเคဒီလောက်ဆိုရင်သဘောပေါက်မယ်လို့ထင်ပါတယ်เนาะနောက်တစ်ခုသွားမယ်ဘယ်လိုသွားရမလဲဘယ်လိုသွားရမလဲไปยังไงไปยังไงไปยังไงบะโลตัวยะมะเลติတယ်မလားဘယ်လိုသွားရမလဲဆိုတော့မေးတာไปยังไงဒါရိုးရိုးလေးပြောတာပေါ့နော်ไปยังไงဘယ်လိုသွားရမလဲတကယ်လို့ကျွန်တော်တို့ကဘယ်လိုပြောလို့ရှိရင်ပေါ့ပေါ့ပါလေးပဲပြောသွားသီလားไปยังไงဘယ်လိုသွားမှာလဲအဲ့လိုမျိုးတအားကြီးစားတဲ့အတိုင်းပြောကြမလို့ပေါ့ပေါ့ပါလေးပဲပြောသီလားไปยังไงဘယ်လိုသွားမှာလဲတည်မလားအဲ့လောက်ပါပဲတကယ်လို့ကိုကကွာဖတ်ထရကိုဘယ်လိုသွားရလဲဖတ်ထရဘယ်လိုသွားရမလဲဆိုတော့မေးမယ်ကွာไปพัทยายังไงအဲ့ဒါကြတော့ဖတ်ထရကိုဘယ်လိုသွားရမလဲပေါ့နော်အဲ့လိုမျိုးလေးရှိရဒီတိရစကားတွေတော်တော်များသုံးရတယ်နော်ဒါဥပမာအနေနဲ့ပြောပြတာဒါလေးတွေကိုသိထားမှုလိုတယ်နော်ဘိုင်ဆိုတာသွားသည်သွားတော့သွားတယ်ยังไงဆိုတာဘယ်လိုလဲဘိုင်ဆိုတာသွားသည်သွားတော့သွားတယ်ยังไงဆိုတာဘယ်လိုလဲไปยังไงဘယ်လိုသွားရတာလဲဘယ်လိုသွားရမလဲဆိုတော့မေးလိုက်တာဘူဘူရေဘယ်လိုသွားရမလဲဆိုတော့မေးမယ်ဆိုလို့ရှိရင်အရှိမဘူဘူဆိုတဲ့လူနာမည်ကိုတက်ပြီးတော့ပြောလိုက်ရုံပဲနော်ဘူဘူไปยังไงဘူဘူไปยังไงဘူဘူဘယ်လိုသွားရမှာလဲသိရမလားအဲ့ဒါလွယ်လေးနော်ဒါလေးတွေလွယ်လေးဒါအများကြီးပြောလို့ရတယ်ဒါအခြေခံလေးတွေကျွန်တော်အရင်ပြောပြလိုက်တာဖြစ်ပါရဲ့နော်ဒီနေ့အတွက်ဘယ်လိုအကြောင်းအရာမျိုးကိုအဓိကအသိချင်လဲပေါ့နော်ဥပမာဈေးဝယ်တာလားအလုပ်ခွင်မှာပြောတာလားဒါမှမဟုတ်တခြားသိချင်တာရှိရင်လည်းပြောလို့ရပါတယ်နော်ရှင်းဖြစ်နေတယ်နော်โอเคအဲ့ဒါတခြားသိချင်တဲ့အရာများရှိလို့ရှိရင် comment မှာစာလေးနဲ့ရေးပြီးတော့ချန်ထားခဲ့ပါနော် comment မှာစာလေးရေးပြီးတော့ချန်ထားခဲ့ပါကျွန်တော်လာရောက်ပြီးတော့ပေါ့နော်အဲ့ဒါလေးကိုရှင်းပြပေးပါမယ်နော်โอเคဒီနေ့ဟိုကကြတော့ဒီလောက်နဲ့အဆင်ပြေမယ်လို့ထင်ပါတယ် like share subscribe လုပ်သွားပါလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ขอบคุณครับขอบคุณทุกคนครับบ๊ายบายครับ